ိုင်းငွေလေငိုင်းတွေနှိမ့်နေရေးဆရာနာရှင်ပြုတ်ကြရေးရွေချက်တွေနဲ့အော်တိုဘလ29ရက်နေ့မှာစစ်စင်ကြီးစတင်ခဲ့တဲ့မြောက်ပိုင်းညီနောင်သုံးခွေနဲ့တရုတ်ဆိုးရရဲ့အကူအညီကိုယူပြီးတွေ့ဆုံဆွေးနွေးခဲ့ကြောင်းစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စောမင်းထွန်းကဒီဇင်ဘာ17ရက်နေ့ညနေပိုင်းမှာစစ်ကောင်စီလောက်ခံမီဒီယာတွေကနေတဆင့်ထုတ်ပြောလိုက်ပါတယ်စစ်ကောင်စီရဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီကတာဝန်ရှိသူတွေနဲ့ကိုကတ်တပ်ဖွဲ့ MNDAA တမ်းမျိုးသားလွတ်မြောက်ရေးတပ်မတော် TNLA ရခိုင်တပ်တော် EE တာဝန်ရှိသူတွေဟာတရုတ်နိုင်ငံရဲ့အကူအညီနဲ့နိုင်ငံရေးအရာဖြည့်ရှင်နိုင်ဖို့တွေ့ဆုံဆွေးနွေးခဲ့တယ်လို့ဆိုပါတယ်ဘယ်နေ့ဘယ်ရက်ဘယ်နေရာမှာတွေ့ဆုံဆွေးနွေးခဲ့တယ်လဲဆိုတာကိုတော့အတိအကျထုတ်မပြောပါဘူးပြည်တွင်းမီဒီယာတချို့ကတော့ဆွေးနွေးပွဲကိုယူနန်ပြည်နယ်မှာလုပ်ခဲ့ပြီးမြောက်ပိုင်းသုံးဖွဲ့တာဝန်ရှိသူတွေနဲ့စစ်ကောင်စီဘက်ကဒုတိယဗိုလ်ချုပ်ကြီးတအူးတက်ရောက်ခဲ့တယ်လို့ဖော်ပြပါတယ်ဒီဆွေးနွေးပွဲတိုးတက်မှုပေါ်မူတည်ပြီးအခုလောက်ကုန်ပိုင်းမှာထပ်မံဆွေးနွေးမယ်လို့ဗိုလ်ချုပ်စောမင်းထွန်းကပြောပါရယ်။မြောက်ပိုင်းညီနောင်သုံးဖွဲ့ဘက်ကတော့ဒီဆွေးနွေးပွဲနဲ့ပတ်သက်ပြီးတစုံတရာမထုတ်ပြန်သေးသလိုတာဝန်ရှိသူတွေကို RFA ကအချိန်ချင်းဖုံးခေါ်ဆိုခဲ့ပေမဲ့လက်ခံဖြေဆိုခြင်းမရှိပါဘူး။အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့မပတ်သက်ဖို့တင်ယူထားတဲ့နေမြေတွေနဲ့တပ်စခန်းတွေကနေပြန်ဆုတ်ပေးဖို့အဲ့ဒီဆွေးနွေးပွဲမှာစစ်ကောင်စီဘက်ကညီနောင်သုံးဘွဲ့ကိုတင်းတင်းမာမာပြောဆိုခဲ့ကြောင်းကြားရလို့တရုတ်နိုင်ငံအခြေဆိုင်နိုင်ငံရေးစီရေးလေလာသုံးသပ်သူဒေါက်တာလှကျော်စောကပြောပါတယ်။မြောက်ပိုင်းအဖွဲ့တွေအတွက်ကလည်းသူတို့ခင်ဗျားလည်းအနေကျအသေးကျပြဘာဖြစ်လို့လဲဆိုတော့တရုတ်ကနည်းနည်းဖိအားပေးလာတာကိုလိုက်မိတ်လိုက်ရောလို့လည်းမဖြစ်ဘူးလေ။အဲငကိုရဲကလည်းသူတို့ကဒီအစည်းအဝေးတွေမှာတရုတ်ပါဝင်ရမယ်ဗာမယ်ပြောတော့အဲသူတို့ဘက်ကလည်းရသင့်ရထိုက်တာတွေတော့ပြောမယ်ထင်တယ်စစ်တပ်ကတော့သူကတောင်းဆိုတာကျွန်မကြားနေတာတော့ဟို NUG နဲ့မဆက်ရဘူးလို့အခုဟိုတိုက်ပြီးရထားတဲ့နေရာတွေကနေအကုန်ပြန်ဆုတ်ပေးရမယ်လို့ဘာလို့တော်တော်မာမာတင်းတင်းနဲ့တောင်းဆိုတယ်လို့ပြောတယ်မြောက်ပိုင်းဖွဲ့တွေကတော့သဘောတူနိုင်မယ်မထင်ဘူးတရုတ်ဝင်ပြီးတော့ဆက်ဆက်ပေးလဲဟိုအပြန်အလှန်သဘောတူမှဖြစ်တာလေညီနောင်မဟာမိတ်သုံးဘွယ်ဟာတစ်တုံညာနှစ်ခေါ်စစ်စင်ရေးစတင်တဲ့အော်တိုဘလ29ရက်နောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းကနန်းခမ်း၊သိမ်းပြည်ချင်းရွှေဟော်မုံကိုကွမ်းလုံပန်ဆိုင်ကုန်းချမ်းနဲ့ဖောင်ဆိုင်နတ်ဆလတ်ဒေသအပါအဝင်စစ်ကောင်စီရဲ့တပ်စခန်း200နီးပါးကိုသိမ်းယူခဲ့ပါတယ်။တရုတ်မြန်မာနယ်စပ်ကုန်သွယ်ရေးဂိတ်လေးခုကိုလည်းညီနောင်သုံးဘွယ်ကထိ ंछ ုပ်လိုက်တဲ့အတွက်နှစ်နိုင်ငံနယ်စပ်ကုန်သွယ်ရေးပြတ်တောက်ပြီးတော့နှစ်နိုင်ငံစလုံးအကြီးအကျယ်ထိခိုက်နေတာနေတယ်လို့နယ်စပ်ကုန်သွယ်တွေကပြောပါတယ်။တရုတ်ကသူ့အကျိုးစီးပွားထိခိုက်လာတဲ့အတွက်ဂျောင်းဝင်စစ်ဆက်လာတာလို့နိုင်ငံရေးစီရေးအကြီးအကဲဒေါက်တာစိုင်းကြည်စင်စုကသုံးသပ်ထားပါတယ်။ဒီမှာပါဝင်ပတ်သက်တဲ့လူတွေကငကိုရဲကတရုတ် interest အတွက်သူတို့စဉ်းစားထားဖို့ပြီးတာအဲ့ဟာရဲ့နောက်ွယ်မှာသက်ဆိုင်တဲ့အစုဖွဲ့အကျိုးစီးပွားနဲ့နည်းမြေသိမ်းဖို့အကျိုးစားတာပါညာအဲ့ဒါပါလာတာပါ။တရုတ်ကသူ့ရဲ့ interest အပြင်သူ့ရဲ့နယ်နိမိတ်ပိုင်းမှာပတ်သက်မှုတွေရှိတာကိုကျွန်တော်တို့တလောကတွေ့မိမယ်ထင်တယ်သူတို့ Chancey ဘက်မှာငွေရီကိုပုံခွဲပြီးတော့ပြေးလာတဲ့လူတွေကိုပြန်မောင်းထုတ်နေတဲ့ကိစ္စအဲ့ဒါတွေကသူတို့စိုးရိမ်တဲ့ကိစ္စတွေအဲ့လိုစိုးရိမ်ကြရရှိတဲ့အတွက်ကြောင့်မဒါမျိုးတွေထပ်ပြီးတော့ဒီကက်ပုံပြီးတော့မကြည့်ကြအောင်ပုံပြီးတော့မစိုးရွားသွားအောင်သူတို့အဲ့လိုညှိနှိုင်းလုပ်ဖို့တဲ့သဘောဖြစ်မယ်လို့တော့ကျွန်တော်ထင်ခင်ဗျာစစ်ကောင်စီရဲ့သတင်းထုတ်ပြန်ချက်တည်းအရတစ်တုံညာနှစ်ခေါ်စစ်စင်ရေးစတင်တဲ့အောက်တိုဘာလကုန်ကနေဒီကနေ့ဒီဇင်ဘာလ12ရက်နေ့အတွင်းစစ်ကောင်စီနဲ့တရုတ်အစိုးရကြားနေဆက်တည်ငြိမ်ရေးအတွက်တွဲဆုံဆွေးနွေးမှုပေါင်း9ကြိမ်ထပ်မံလုပ်ခဲ့ပါတယ်စစ်ကောင်စီနိုင်ငံသားရေးဝန်ကြီးဦးသန်းစွေဟာတရုတ်နိုင်ငံဘေကျင်းမြို့မှာပြုလုပ်တဲ့ရှစ်ကြိမ်မြောက်မဲကောင်လန်ချန်စီဝေးကိုဒီဇင်ဘာလ9ရက်နေ့ကနေ10ရက်နေ့အထိတောတက်ခဲ့ပါတယ်အဲ့ဒီခီးစဉ်အတွင်းတရုတ်နိုင်ငံသားရေးဝန်ကြီးဝမ်ယီတရုတ်ကွန်မြူနတီပါတီရဲ့ယူနန်ပြည်နယ်ကော်မတီဒုတိယအတွင်းရေးမှူးရှီယွီကန်တို့နဲ့တွေ့ဆုံပြီးတော့ရှမ်းမြောက်တိုက်ပွဲအပါအဝင်နေဆက်ဒေသလုံခြုံရေးတည်ငြိမ်ရေးကိစ္စရပ်တွေဆွေးနွေးခဲ့ကြောင်းနှစ်ဖက်စလုံးကထုတ်ပြန်ထားပါတယ်။ဒီဇင်ဘာလ17ရက်နေ့မှာတော့မြောက်ပိုင်းညီနောင်သုံးဖွဲ့နဲ့တွေ့ဆုံခဲ့ကြောင်းစစ်ကောင်စီဘက်ကလူသိရှင်ကြားထုတ်ပြောလာတာပါ။စစ်ကောင်စီနဲ့နှီးဆက်တဲ့မြန်မာငြိမ်းချမ်းရေးဗဟိုဌာန MPC အဖွဲ့ဝင်ဟောင်းတဦးကတော့ဒီဆွေးနွေးပွဲဖြစ်လာဖို့တရုတ်ဘက်ကနိုဝင်ဘာလကုန်ကလေးကကြိုးပမ်းခဲ့တာလို့ဆိုပါတယ်ဒီဆွေးနွေးပွဲကနေနှစ်ဖက်တက်တွေကြားယာယီအပြည့်ခတ်ရက်စဲထားဖို့သဘောတူညီချက်ရရှိခဲ့တယ်လို့သူကပြောပါတယ်ဒါနဲ့ပတ်သက်ပြီး RFA ကလက်တလောတိကျအတည်ပြုနိုင်ခြင်းတော့မရှိသေးပါဘူးစစ်တပ်အရာရှိဟောင်းတောင်းဖြစ်တဲ့နိုင်ငံရေးစီရေးလေလာသုံးသပ်သူထောက်တာအောင်မျိုးကတော့စစ်ကောင်စီအနေနဲ့ရှမ်းမြောက်ကနေမြေတချို့ကိုဆွေးနွေးပွဲမှာတရားဝင်ဆွံ့ရွာဖို့ရှိတယ်လို့သုံးသပ်ပါတယ်
ဘောဆိုတော့လောက်ကိုင်းလိုဟာမျိုးဟိုပါဖြစ်လာနေတယ်ယူကိုလည်းဖြစ်ကောင်းဖြစ်နေတာပေါ့ဟိုမုံကိုဖောက်တဲ့ယူကိုဖြစ်ဖို့များတာပေါ့ယူခုတ်တဲ့ပူဝေးတာကိုတချို့နေရာတွေကြာတော့လဲသူတို့ဒါနောက်ဆုံးအောင်ပေါ့နော်သူတို့ကလည်းစစ်ပွဲဖြစ်နေသေးကလာပလုံသူတို့ဘာလဲညီစီပဲတိတ်ထားတာစစ်ပွဲကြီးမရှိရင်ဘယ်ရက်တည်လို့ရမလဲဒါကိုသူတို့နားလည်ထားဖို့ပေါ်ပါတယ်အဲ့တော့အစိုးရနဲ့ကတော့အပြည့်လဲကျွန်တော်တို့ရှိမှသာလေသူတို့လည်းရက်တည်မှာကိုဒါပေမဲ့ညီနောင်မဟာမိတ်သုံးဖွဲ့နဲ့သဘောတူညီချက်ရပြီးရှမ်းပြည်နယ်မြောက်ပိုင်းမှာတိုက်ပွဲတွေရက်စဲလာရင်တိုင်းပြည်ရဲ့ကြံ့တီးသားတွေကလက်နက်ကင်ခုခံမှုတွေကို PPCC နှိမ်နှင်းသွားနိုင်လိမ့်မယ်လို့လည်းသူကပြောပါတယ်။ KNI အမျိုးသားတိုးတက်ရေးပါတီ KNPP လက်အောက်ခံ KNI တက်မတော် KA နဲ့ပူးပေါင်းတပ်တွေဟာမြောက်ပိုင်း၃ဘွဲ့ရဲ့တစ်တုံညာနှစ်ခေါ်စစ်စင်ကြီးနဲ့ဟန်ချက်ကြီးတရားပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းမှာတစ်လေးလုံးစစ်စင်ကြီးကိုစတင်ပြီးတော့မြို့တော်လိုက်ကော်ကိုတိတ်နိုင်ဖို့ကြိုးစားနေပါတယ်။ဆေးရနာရှင်ပြုတ်ကြရေးအတွက်ရည်ပြတ်ဆုံးဖြတ်ထားတာမို့မြောက်ပိုင်းသုံးဘွဲ့ရဲ့တွေ့ဆုံဆွေးနွေးမှုကသူတို့အပေါ်တည်ရောက်မှုရှိမှာမဟုတ်ဘူးလို့ KNI မြို့သားတိုးတက်ရေးပါတီ KNPP အတွေ့အမှု1ဥအောင်စံမြင့်ကပြောပါတယ်ကျွန်တော်တို့တွေ့ဆုံရတော့တစ်ဖက်မှာပြစ်ခတ်ရဆေးလုပ်ပြီးဆိုရှင်တော့တခြားတစ်ဖက်ကိုသူကဆေးရဖြည့်တာတွေကတော့ဒါလုံးလေးလောက်အောင်နေပဲလို့เนาะဆိုရင်ကျေရှိလာလို့မင်းရင်တော့ကျွန်တော်တို့အနေနဲ့ကတော့ကျွန်တော်စွမ်းကုန်ပေါ့เนาะဒီဆရာနာရှင်ပြုကြရေးအတွက်ကျွန်တော်တို့ကလှုပ်ဆောင်ပြီးဖြစ်တဲ့အတွက်ဒီထက်တော့အခြေအနေကတော့စိုးရိမ်လည်းအကြောင်းမရှိတော့ပါဘူးပေါ့เนาะဒီပုံမှာတော့ကျွန်တော်တို့ဘာမှအားအငယ်စရာမရှိဘူးကျွန်တော်တို့အတွက်အဓိကကတော့ဖေဗရီဒီမိုကရေစီပြောင်းသူတည်ဆောက်ရေးအတွက်ကိုယ်တော်အနောက်ရှက်ဖြစ်နေတယ်ပေါ့เนาะဒီစစ်အာဏာရှင်ပြုကြရေးကတော့အဓိကပါအမျိုးသားညီညွတ်ရေးအစိုးရ NUG သမရယုံပြောခွင့်ရသူဦးကျော်စောကတော့ညီနောင်မဟာမိတ်သုံးဘွဲ့ရဲ့တွေ့ဆုံဆွေးနွေးမှုနဲ့ပတ်သက်ပြီးတိကျမှတ်ချက်မပေးလိုဘူးလို့ RFA ကပြောပါတယ်။မြောက်ပိုင်းသုံးဘွဲ့ရဲ့ဒီဆွေးနွေးမှုဟာ2021စစ်တပ်အာဏာသိမ်းပြီးတဲ့နောက်မှာဒုတိယအကြိမ်ဖြစ်ပါတယ်။အခုနှစ်စွန်လတရက်နေ့ကလည်းရှမ်းပြည်နယ်မြောက်ပိုင်းမိုင်းလာမြို့မှာစစ်ကောင်စီနဲ့ညီနောင်မဟာမိတ်သုံးဘွဲ့တို့တွေ့ဆုံဆွေးနွေးခဲ့ပြီးဘာသဘောတူညီချက်မှမရဘဲပြတ်သွားခဲ့ပါတယ်။စစ်ကောင်စီနဲ့မြောက်ပိုင်းသုံးဘွဲ့ထပ်မံဆွေးနွေးခဲ့တယ်လို့သတင်းထွက်လာတဲ့ဒီဇင်ဘာလ17ရက်ညပိုင်းထိတော့ရှမ်းပြည်နယ်မြောက်ပိုင်းနဲ့ရခိုင်ပြည်နယ်မှာစစ်ကောင်စီတပ်နဲ့မဟာမိတ်သုံးဘွဲ့ကြားတိုက်ပွဲတွေဆက်ဖြစ်နေစေပါဒါကြောင့်လက်ရှိဆွေးနွေးမှုကနေဘလို့ရလက်ထွက်လာမလဲဆိုတာကိုအများစုကစိတ်ဝင်တစားစောင့်ကြည့်နေကြပါရှင်